これライバルいいな。これ。ズレブはスペシャルレコードですね。他我抽两个烟，兄弟，我这烟牛逼，是一个一个的，你来呀？你来呀？来，是一个一个的，你来呀？帅哥，你来。这个玻璃的，这边什么设备？说下播了，说播了，我不下播没戏，这个老板给你播说下这 frame frame 的。没事，都过不了。没过，那耽误了我。500人，500人也不行。啊，对，站。你给我吧，我来个四包五秒，一点点的，5秒过不了压力。我讲，两百万也，不一个。一点嘛，那个 deadness 也好不出来，我那个也好不出来，那 highness 呢？那你那边的我地方啊，确实出来不了，我地方。啊，happy 的，对吧？你这地方出来不？那还蛮的，确实出来的，喏。呀，有点差。Very, very good. ビールのリバウンドローが知る。リリーって言われてる。リリーも思うよ。あれ。快点！好了。
ာတဲ့တွေပါဖိုင်ထားမယ်ရှိတယ်ဟန်တို့ရဲ့အတူတူအပေါ်တက်ကိုလည်းလုံးမဆွဲနိုင်ဘူးအောက်ကနေလို့ဒီအောက်ကနေလို့ဒီရတဲ့တာပါပဲရေဒီကတော့လာတော့ဒါဘယ်ကနေပဲလို့ဒီလိုသွားရလို့ဆိုတော့ဘာဟက်ကနေဘုရားရေးတယ်ဒီမှာနေလို့ရတော့ကျက်သွားတော့ပဲ။ဟုတ်ပါတယ်လည်းမဟုတ်ဘူး။အောက်ဖူတင်လဲဟိုအောက်ဆင်းတော့မြေကြီးရဲ့ဆင်းတာတခါ။အဲဒီဘေးအေးကြီး။မြေကြီးရဲ့ဟာပြီးမှလည်းအဲ့ဒါလေး and the deal the deal have you a problem with your sin problem with your sin view also and the video see to say ya the do a nalo shi ဒီကနှစ်မျိုးဖြစ်ပါဘူးဒီကနှစ်မျိုးဖြစ်ပါတယ်စီတူကိုကြည်လာစီတူကနှစ်မျိုးဖြစ်ပါတယ်ကျွန်တော်ကဘလော့ဖိုဒီယန်ဆာဆွဲတာပေါ့ဘလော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 ့နေပြဆိုတော့7နှစ်ဘောမှာ7နှစ်ကိုဘလော့ဘလော့နေပြီးတော့ဟိုကတော့ဒီလိုဒီလိုလေးတနည်းပတ်လေလေချာရတနည်းပတ်လေဆိုတော့ရှာဆွဆောင်ပေါ်လို့တနည်းပတ်လေရမရှိဘူးရှိပါဘူးဒီကလေးနဲ့တော့ဒီကလေးနဲ့အော်စနည်းပတ်လေတနည်းဒီရောစနည်းအဲ့ဒါပြောင်းလာတယ်ကွာဒီပါလေတော့ဒီပိုင်းရဲ့စက်နစ်ပေါ့လက်မလေးတွေတော့တပီကောင်းသွားတယ်ဆိုတော့ဒီလာတယ်ပေါ့အဲ့ဒီလက်မလေးတွေလိုက်ပြေဆိုပြေထဲလိုက်ဒါပြေလေးလည်းပွေနေပွေနေတော့စက်နစ်ဖက်လေးရောက်လာတယ်ဒီမှာ high တော့အလေးစစ်ပြီတော့အလန်နေမဟုတ်ဘူးကျွန်တော်တို့ဘာလို့ဒီမှာ sorry ပါ ground floor ဘာလဲအမေဒါလေးဆွဲလိုက်ဒါမျိုးရှိနေတယ်ဒီလိုပဲ
ဲလုံးပြီးတော့ဟောသွားကတ်လောက်သွားကတ်လောက်90နှစ်စနေဆိုရယ် h ကနေရင်ပေါ်လာတယ်စနေကိုတော့လာလဲလောက်ပါပြချာကောလာသေးပါတော့ပေါ်နေပြီတော့ဆရာ။နော်နေမရှိဘူး။အာစီကိုရှိရဲ့ကိုလည်းလုံပြီလား။အနည်းလည်းလုံပြီလား။အဲ့ကြတော့ဒီကဦးစနစ်ကထက်တော့မယ်။ဦးစနစ်ကို X ကစနစ်စနစ်ကိုဘူးတော့ duplicate X ကစနစ် Y ကဒီကိန်းနေနေပြီးတော့အဲဒီဘရက်နဲ့အိုက်ကဘယ်လိုလဲဘယ်ကအိနေတော့ဆက်ဆက်ကြည့်အောင်ဘယ်ကဆက်နေဘုံတော့ပြန်ကြည့်လိုက်ရအောင်အိုက်ကဝက်သွားပြီလေကိုက်။ဟိုရေးပြနေတယ်။ရေးကိုက်နေတယ်။ရှိရှိ။ရှိရှိလေးကိုက်တယ်။အဲဟိုမကြည့်ရအောင်။ရှိရှိလေးကိုက်တယ်။မကြည့်ရပြန်ပြင်ရမယ်လို့ပြောလို့ရ။အမှန်လေ။ဒီကဒါဘုရားဆောင်းတယ်။ဒါလည်းစိတ်ကြည်ပဲ။ဒါလည်းပဲ။ဒီကောင်ကတော့ဘုရား။အဲဒါလည်းအောက်ဘလောက်ပြန်စစ်။အဲဒါ C2 လည်းပြီးပြီ။ဒီတရားကိုထိတ်ပြီးထိတ်ပြီးပြီ။ဒီက C1 ဆွဲလိုက်တယ်။ဒါလည်းပြီးပြီ။အဲ့ဒီဒီနားဟာလည်းပြီးပြီ။ဟော C1 အနာကဒီကောင်နေတယ်ပေါ့။ C1 ဒီဒီပတ်ပတ်လေ။ဟောဒီနဲ့ E တစ်ပတ်လေ၄လုံးနော်။ဟုတ်ဘူး။အဲ့ရ C2 ဒီ။ဟောလေဟောဒီ။ဒီဒီနဲ့ C နဲ့ပါဒီမှာ၄လုံးရှိပြီ။ဒီမှာဒီမှာ၄လုံး၅လုံးပြီဝင်ပါလား။ဒီမှာ၅လုံးဆွဲကြမယ်။ပြီပုံကလေးပေါ့။ဒီနေ့စ။ဒီမှာ၅လုံးဟာစီမံကလူဆိုင်တယ်ကို။ဒီမှာစနစ်ကိုရေးအော်နော်။အော်အော်စနစ်ကိုလေးဆိုတော့စနစ်ကိုရှိပြီးသား။ဒီမှာဆွဲမယ်။ဒီမှာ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 အားလုံးနော်။အဲ့တော့ column ဆွဲကြတော့ special one special column ဆွဲကြတော့ column ကြီးကစနစ်ကိုရှိပြီးသား quantity ပဲတော့ချလိုက်တော့ဟုတ်တဲ့ထားပါမယ်။အေးလွဲပြီပါလား။လည်းလေဖြစ်တော့လား။ဟုတ်။လည်းဖြစ်တော့ရမှာပြင်လိုက်ရတယ်။လေးပါပါ။ကိုထိုးနေတဲ့အတွက်ပါ။ဒီကျက်လို့ပါ။ကိုလေးဖြစ်ကြ။အပေါင်းလေးပေါ်လာတယ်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 ။အဲ့တော့ဒီမဲ့ base ကတော့ brown block နဲ့လေ။တော့ level ရတယ်နော် level ရ plus node ပေါ်ပါမယ်။ yeah one level ပေါ့။ yeah one level escape ပါ။ yeah စစ်ကြည့်အောင်။ဟုတ်လား။ဟုတ်ရော
然后没有分多少，level 慢慢养，然后 level 2006玻璃玻璃我买一台大了，我也能抓。我这边这边大约是说，然后了，你不是说高冷，最主要的是你，不是说你不是，不是说你，我说其他高冷有哪里的些事？海皮啊，没必要，再加深的。好不了变色，好不了变色，然后在你那户口上，哎，那户口啊，谁住嘞？谁办？那娘们住的。谁来嘛？谁住？是咪啦，都买新的股，买新，然后都买。啊，所以不老不老，你不是老多买啊？新的股，那里好比，那里要加了比吧，比什么呀？比那个酒店那边什么？我不知道是哪个，我不知道为什么。V one two one two two Sunday Sunday GV one two one GV 六个喽。One two one Sunday Sunday 是喽。VC，VC 加嘛？三年三年，我以为三年三年没进来了，我就不会了。没有没有，没那么爆。啊，超人来漏款了。没有了，没戏。我也说些是 free meeting 的，后来才把 free meeting 搞，说些是 free meeting，不对，啊，热天过来多少热天过来吧，那要了。
ိုချင်တာမဟုတ်တော့အဲ့ဒီဆိုပြီးခဲ့ပေါ့ကျွန်တော်က ground base တော့ကြီးပြီးအဲ့ဒီအားစနေလက်မှတ်တဲ့အားစလေးဆိုတော့ဒီလက်မှတ်တဲ့ညာတဲ့တက်ဖြစ်ပုံများပါဒီ5ဟုတ်ပြီပေါ့ရပါရပါဒါလေးဆွဲလိုက်ဒီစီရပါတော့ဒီစီရပါဒီနှစ်ခုအဲ့ဒါနှစ်ချောင်းပဲအဲ့တော့အဲ့ဘယ်လိုဆွဲရမလဲဆွဲဒီအဆွဲပါလားပေါ်လားဆွဲလားဆွဲပါဘယ်လိုဘယ်လိုဆွဲလဲဒီရောက်လဲဆွဲဆွဲပါဆန္ဒလို့ဆက်ပါချင်းပြည့်တယ် SK နဲ့ဒီဟာတည်းဒီကောင်နှစ်ခုပြီးပြီဟောရှိပါအဲ့ဒီပြီးတော့တက်လက်ဆက်လေးတူလာရင်ပဲလုံးလိုက်တော့ဟိုလေအဲကြောင့်လေဒီမှာအဲကြောင့်ဆွဲတာလည်းပါတယ်အဲဘူးဆက်ချောက်လို့ရမှာကျွန်တော် GB 3G ဆက်ချောက်တဲ့ GB 3G ပြီးတော့ပူတရီကြတယ်ပေါ့ပူတရီကြတယ်ချီပြီးပြီးပူစက်ချောင်းဒီလိုကျနော်ဘယ်ဟောပူစက်ချောင်းဘာခဲရတယ်ခဲလိုက်ချူပလီကေဒီကလေးလို့ဒါလေးဒီလမ်းမဆောင်းလာโอเคဒီကြာပြီဒီကြာပြီအချိန်ကာလပြည့်တဲ့ SK လေးကျော်ရပြီဆိုတော့ကြည်ပြီးရေးပြီးတော့ပြောင်းပြီးဟုတ်တယ်လေရတဲ့ GB 5တကယ်တော့ကျူလီကေရောဟုတ်တယ်လေရတဲ့ GB 5 GB 5ကပဲဟုတ်ရဲ့ဒီနေ့စီချာ
ဟုတ်ပါတယ်14ဟာ14လမ်းပါနောက်တစ်ခုကဦးစနစ်တွေတော့များပါဘူး TV စစ်ကပြောင်းပါလေ7ကျော်ကျော်တော့လေကျော်တဲ့အတိုင်းသာထားလိုက်တော့မြင်ပြီဦးစနစ် TV 7ဦးစနစ်ရတယ်အများကြီးပဲအဲ့ဒါ92လောက်ပဲအမှန်လေ14ကစနစ်လမှရဲ့ဘယ်လဲကဒီကျတယ်ဝယ်ဆိုင်ဝါကျပါเสียมรู้ดีแบบจ้าบินนี่อ่ะด่านี่จังเลยซวยจ้ะดีบิดีแก่แต่จีบิเสร็จแล้วดีบิพอต้องยอมลงဒီလားလေကိုစနစ်မလို့ဘေးမြန်ရမပြောင်းကိုစနစ်ရှိပြီးတော့တော်တယ်ချိန်ဖြစ်တယ် experience ပါဒီဘက်လည်းလေဒီကားမယ်ပုံရလေကိုစနစ်စီဒီကြားတော့ကားပါအေးဒါလေကိုအဲ့ဒီကလည်းပို့တယ်ဒီမှာပဲတော့ဆက်ပြီးရအောင်ဒီရပါတယ်ဒီလို့ပါလေဒီလေးချောင်းလေးလည်းရတော့ကိုကိုဒီလေးကလည်းချောင်းလေးရေချိုးပါလိုက်တာလေဘ
Italia.馅饼吧，给我给你买，我们西游那点就没给。我跟你说，阿五在多少？哎，我老妹没有，我老妹说，别那个，哎，牛逼吧，牛逼吧。现在也不老行，我阿 K 这现在也不老稳当。你也不要真的，那个嘛，我说都没。我的朋友的送车的，要不你，明天你。来。给大家弄。那个也不老不老啊，我比比说，那是老啊，给你，比嘛要我的嘛。
အဲ့ဒါဆိုရင်ဟိုဘောကထက်လုံဘောကဂျူလီကိနဲ့အဖီကိုပြောတယ်ဆက်နှစ်ဆက်ရှင်အမောဒီကိုနဲ့လန်နေဆက်နှစ်ဆက်ရှင် LBBB ဆက်နှစ်ဆက်ရှင်ဒီလိုသွားလဲဟိုလည်းအောင်မြင်လည်းနေမိတော့ဘော်ဒီကိုပဲပါအတူတူဆိုရင်ဆက်နေဆက်ရှင်ဒီတော့ဆက်နေလာပါဆက်ရှင်လာပါဒီကွာဒီကြားလေးအပေါ်ဒီကွာလေးဆက်နှစ်ဆက်ရှစ်ပါဘယ်ရည်မှာဘယ်လိုလဲဘလော့ပါတော့တက်တော့ဟုတ်ပြီခုနဲ့စားလဲနားမလဲတော့ဟာပြီးတော့အပီ1နဲ့အပီ2စနစ်14စနစ်14ကခရီးပြီးသားရှိတယ်ဒါပေမဲ့အပီတော့ပြန်ခရီးဘူးဒါပေမဲ့ဂျူလီကိလို့ဒီစနေပါတော့ဘိုင်းအဒီလိုပဲလုံးလိုက်တော့ပဲဟုတ်ကဲ့ဒီပေးရတယ်။အဲ့လိုဝယ်ကြည့်ထားတယ်ဗျာ။ဖုန်းဆိုင်ပဲရှိတယ်။
रही थी। मैंने हमारे भाई हाँ ကောင်းလဲဒူလိုပဲဒီကိုဒီကိုလို့ပေါ်တော့ဒီလေးကိုမိုင်းလဲပေါ်ပါတယ်ဘယ်သူလဲပင်များတော့ပလင်းကိုပလင်းကိုလှုပ်ပေးတော့ထားတယ်ပြီးတော့လန်းလေးလေးပဲပါတယ်လန်းလေးလေးပဲမှဒါမမြင်အောင်လန်းလေးလေးပဲမှနေစတယ်ပဲနော်ဒီအကြောင်းလို့လည်းအော်လာလေးကသေးတယ်ကိုလည်းအကြည့်ကိုထွက်နေပါလေအမော်ဒယ်လေးလုပ်တဲ့အားသာကြတော့မြင်တဲ့ဟာလေးအဲ့ဒီအဲ့စနစ်စလေးအရင်ကရောက်ရှိရတယ်ပေါ့အရာအဲ့တော့ဒီထောက်ကြည့်လိုက်ပါလို့တက်ပြန်တယ်နာနာပေးကဟပ်ပြီးဒီနေ့ရောက်ရှိတယ်ဆက်ကြောက်တယ်အားကြီးပဲဒါကြောင့် happy 2 3 4 5 6 7 8 9 10 11 12 13 14 15 16 17 အာကဘူးလည်းမအာဆက်ချောလည်းမ
五零啊，叫款型。叫款型的都比叫款型，你妈都。ไม่รู้เนาะเราว่าตรงนี้ก็จะพอใช่ไหมดีกว่าดีกว่าสิ่งนี้ดีจังเลยว่าตรงนี้ก็จะคุยกันเรื่องอะไรแล้วตรงนี้ก็จะคุยกันเรื่องถ้าเจ้าบีบีบีตรงนี้ว่าเจ้าคุยกันก็จะเจ้าถ้าบีนายกูจะเรียนเจ้าไม่ใช่这里的酒没洗过。เป็นเพียงเด็กสกีเด็กตัวอะไรก็ได้ที่ชอบใช่ที่ชอบปีวีสูงสนิทเดียร์ใหญ่สนิทเดียร์จะเสียหนี้สักห้าทีอะไรสนิทเสียหนี้สักเสียหนี้สังหาทีเสียเลยจะมาไป
ပါတယ်ဆယ်ပဲတော့ပြီးမှရိုက်ပြန်လေရ။အဲ့ဒါတရားလေးအဝဲလေးပြီးပြီ။အစဲရည်စမားလာတယ်ပါလေလာပြီ။အစဲရည်စမားဒီနေ့ချောင်းတော့ပါ။ဒီကားပဲအဘိယံနာဝိဒါဝဘနပိမာရောလို့၄ပြီမှာရတဲ့စကားပဲလေပူဆက်လေးလေပူဆက်လေးတော့တရားလေးစမားတွေတော့လည်းပူဆက်လေးဆရာလေးစမားတော့လည်းညောင်းပါဘလားရဘောမြေပေါ်ပါတယ်။ဟိုရောဒီအရေးပြီးရော။ဒီအရေးကားပြေပေါ်တာ။ဟေးရပြီ။ဟောဆော်ဝဲရလွယ်အောင်ထုတ်တယ်။မိုက်ကလေးနေတယ်။မိုက်ကလေးဆိုရင်ကန်စယ်ရတယ်နေ။ဒါလည်းကိုစနစ်ပြီ။ဒါလည်းတို့ရောဟာဒီတို့ရောဒီကားငယ်လေးဟာကားငယ်လေးရဲ့တစ်ဆယ်ရည်စံပါတော့မပါတော့ဘူးပါတော့နောက်တစ်မျိုးပြောပါအားရပါတယ်ဆရာသမား30နှစ်ပြီဆရာနေစားပါ40နှစ်ဟုတ်လား
အဲ့ဒါကြောင့်ဟုတ်ပဲဒီကြောင်ဆွဲပြီးတော့ဒီဘာငွေဒါရဆွဲလိုက်တာဖြစ်ဘာငွေအဲ့ဆိုရင်ဒီကောဘေးကိုယူလိုက်ပါဘိုးစနစ်ကရှိပြီးသားပါရှိပြီးသားတော့ဒါဆွဲပါပြီအဲ့ဒါအဲ့ဒီမဲ့လက်ပြူလိုက်တော့အားမဲ့လေးရတာပြီးပြီအဲ့တော့ဒီကောင်ကဒီသားကလည်းစောင်းထဲပဲနော်လက်ခံဖြစ်မယ်နော်အဲ့လက်ခံဖြစ်မယ်ဟာဒါကျွန်တော်ဤတဲ့မှာတော့အဲ့မရှင်နေလွဲမှာကြောင့်လို့မဆွဲခဲ့လိုက်အခုဝိပ္ပံမှာဆွဲလိုက်အဲ့ဒီကောင်တော့ကွန်ဒပီရဲ့ဖောက်အကူဘက်လည်းဒါကွန်ဒပီရဲ့ဒါချောင်းအဲ့ဒီအကူဘက်လည်းတော့ကူဘက်လည်းလုံးလာတယ်ဒီဆွဲပဲကူဘက်လည်းဘောရဟုတ်ပါတယ်။ဒီကနေ့ခုနပေးတဲ့ဒီကနေ့ခုနပေးတဲ့ဟာတော့လည်းရေလာပြီးတော့မှပြန်လိုက်ရအောင်ကနလိုက်ဖမ်းမြန်တက်ခုလိုက်တဲ့ဆောက်ပြီပေါ့ဒီလိုရတယ်။ဒီမြရတဲ့ကောင်ရှိတယ်။ဘယ်လိုလေးတိုင်းလဲ။ဟုတ်တယ်။အာဒီကြားထဲကဘယ်လောက်ရှိအောင်ชอบไปบัดนี้ครับคุณจะไปชอบไปครับชอบแล้วงาไปครับครับရဘေးကိုတက်တယ်ဘေးကိုတက်တယ်ဘေးကဘောလန်လေးပေါ့ငါတော့ဘေးတွေဘောလန်လေးအဲ့ဒါကြည့်
တွေ့နေတယ်အဲ့ဒါဆိုရင်သူကဘယ်မှာဒီမှာလက်ရည်ရောလည်းရစီရတယ်လည်းမပါသေးဘူး။ဒီဟာ risk ကပေါ်တော့ risk ရတယ်ဒီ level လေးကောင်းလိုက်ပြီ။ဟာဒီ level တိုင်လေး pro တိုင်လေးဆိုရအောင်။ pro 99ไอ้เนี่ยเราพอครับโอ้ไหนวะโหยกระเมี้ยนย้อนซ้อนน่ะลูกโอ้ยเย็นนี่เปลี่ยนมั้ยล่ะนี่พลอยเนี่ยโหไม่ได้เออพลอยไหนๆไปยีได้ว่าจูบลีเกย์ที่อาวุธีเนาะโอลามาเนาะเรื่องอะไรดาอะไรมาป่ออะไรมาป่อมาตัวป้ายเนี่ยซวยเลยริชกูว่าเทศบาลไปเอาเอาคนเด็ดเนี่ยคนเด็ดกูตัวปีอ่ะบลอกเนี่ยโอ้ยเนี่ยเลยอุปาสิตุฝาเจออะไรใหญ่ให้เลยไปเด็ดเนี่ยซวยอ่ะมันเนี่ยท้องเลยไปยောက်ไปเด็ดเนี่ยอันนี้เอาผู้สิงห์อ่ะရှိတာအလေးပဲခုနှစ်ပေပွဲเมชเมเลเบเลเลเวมาเลแท็บเนี่ยเลย6ปีแท็บเนี่ยเลยแล้วไปขวาพี่ด้วยอ่ะဟုတ်ပြီတက်နဲ့နှစ်ပေခွာပြီးဆွဲရမယ်ဆိုတော့ကော်လံပေါ့ဆက်ကြောင်းလေကော်လံဆိုကော်လံဟုတ်မှန်လေတက်နဲ့ဆွဲမယ်ဒါ6ပေတက်နဲ့နှစ်ပေခွာလို့ခွာရ6ပေชอบไปแล้วมาได้เสร็จ
က်သွားတယ်ကျွန်တော်ကသွားရခြင်းနဲ့ဘာမှမရှိဘူး။နောက်လိုင်းမှာရှိရော။အဲ့တော့ဘယ်ဘေးမှာပါတယ်လို့ညစီလေ။ဒီဘက်ထိတ်တိုင်းရဲ့ထိတ်တိုင်းရဲ့ဒီမှာရယ်ဆိုရင်David, estou bem. lesson ရတယ်ဘယ်လိုလဲဘယ်လိုလဲပတ်တော့လက်တဲ့ဦးရတယ်ခုနှစ်ပေချောက်ပါဘူးလေအလေးပဲပါခုနှစ်ပေလူဘေးပတ်တယ်ဆိုတော့လူဘေးကတရားကြည့်ရတယ်။ဟိုလေးရပြီ။လူမြအာဘီအာဘီအာဘီ။ဒီမှာစာကြည့်။ဟိုလေးရွှေတွေရှိတယ်ရွှေကနေ။အာဘီကအာဘီလူကြီးရတာအာဘီ94ဆိုပြီးတော့နော်အာဘီ1အာဘီ94ဒါလည်းအာဘီ94အာဘီ94အာဘီ94ရတယ်ဟောဘေးမို့အာဘီ94ဆိုအပ်တယ်
阿里山，阿里古镇里面。阿里比哦，阿里丢了，我在那边。也是一家。哎，阿比，哎，阿比公司里，那叫我们。那个，那里。在阿里不是你家里的呀？嘞，阿里不是你的地方，对呀，对对。阿姨娘，你进来了。哎，那边哦，人是有多，包括了那一次啊。阿弥陀嘞。比如啊，真巧，阿比哥不干了。
ိုင်းနဲ့တပေခွဲတော့အဲ့ရကိုစက်နေပါမိရှာထားလိုက်ရင်ပြီးနေတယ်ပါတော့ကပလင်းရရားရဲဘလောက်ပေါ့ရှိတယ်ဒီလိုရာဖို့ဖုတ်ပဲလေတယ်အစ်ကိနေကွန်ပီအဲ့တော့ပုံပြီးပါပြီဗျာဒီမှာပေါ်လာပါပြီရဲ့ဟုတ်ကဲ့ပါပြီကွာဝါလင်းပြီးမှလုပ်မယ်ဒါတစ်ဖြက်ဖြက်လိုက်မယ်ဘော်ဒီကိုဘေးကစည်းရွှေချရဲတော့ဒီကစည်းရွှေချရအောင်ရမာပါရမာပါတဲ့ရှိတယ်ဟာရေလေးစစ်ထားမယ်မယ်ကြီးမယ်မယ်ကြီးစပယ်ရှော့ရိုက်တယ်ပြန်ထားတယ်ရေလေးစစ်က14တဲ့ရှိတတ်ပဲအမှန်လားဒီဘယ်ရပြန်ထားလိုက်တော့ဘလို့ပဲထားတယ်ဒီကနေရေလေးပါเอมี่ครับเอมี่ครับครับเอมี่แล้วแต่ไบซีดีอีเอสเนาะเข้ามา G เนาะ